အားလုံးမင်္ဂလာပါ UK Mystery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Kylian Mbappe ထွက်မဲ့ PSG အသင်းကအခုဒီနေရာမှာတိုက်စစ်မှုတစ်ယောက်ကိုအသေးအံရှာဖွေလဲရှိတယ်ဆိုတော့အခုလောလောဆယ်မှာတိုက်စစ်မှုဘယ်သူဖြစ်မလဲဒီနေရာမှာဘယ်သူအစားထိုးမလဲ PSG ကတောက်လျှောက်လိုက်တယ်ကျွန်တော်တို့သူတို့အဓိကပြင်မဲ့ဖြစ်တဲ့ Hurricane ကိုသူတို့လိုက်တယ် Osimhen ကိုလိုက်ခဲ့တယ်နှစ်ယောက်စလုံးအပြောင်းရွှေ့မဖြစ်တဲ့အတွက်ကြောင့် PSG ကတခြားအပြောင်းရွှေ့ကိုခတ်သွက်သွက်လှုပ်ရှားတယ်။သူတို့ကလည်းယာတီကကျွန်တော်တို့12ရက်နေစမှာ။ဆိုတော့ PSG ကပွဲစဉ်တစ်ကလော်ရီယန်နဲ့စမှာဖြစ်တယ်။ဆိုတော့ဒီနေရာမှာ Paris Saint-Germain ရဲ့နီးပြလူ ਈ စင်နီဂေးကကလပ်တာဝန်ရှိသူတွေကိုပြောထားပြီးသားတိုက်စစ်မှုတစ်ယောက်တော့အနည်းဆုံးခေါ်ပေးဖို့တောင်းဆိုထားတယ်။ဆိုတော့သူတို့ Ousmane Dembélé ရှိတယ်ဗျ။နေမာရှိတယ်။ Marco Asensio ရှိပေမဲ့ Center Forward စစ်စစ်တယောက်လိုတယ်။ဆိုတော့အခု PSG ကဒီသူတို့ခေါ်ယူဖို့သဘောတူညီမှုရတဲ့တိုက်စစ်မှုတစ်ယောက်ရှိပါတယ်။အဲ့ဒါကတော့ Benfica ရဲ့ပိုတူဂီတိုက်စစ်မှုဂွန်ဂျာလို Ramos ပါ။ Exama ကအသက်21နှစ်ပဲရှိတယ်။ဒီကစားမကို Manchester United နဲ့ဥရောပထိပ်တန်းကလပ်တွေအားလုံးလိုက်ခဲ့ပြီးတော့မှအခုပြောင်းရွှေ့ကြီးအပြင် PSG ကသဘောတူဖို့ရနေတယ်။ကစားမက PSG နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိသွားပြီးတော့ Benfica နဲ့ PSG ကြားမှာပြောင်းရွှေ့ကြီးညှိနှိုင်းနေတယ်လို့ပိုတူဂီမီဒီယာတွေမှာဖော်ပြထားတယ်။RMC report ရဲ့အဆိုအရ Paris Saint-Germain က Benfica တိုက်စစ်မှုကို Euro 180 package နဲ့ခေါ်ယူကမ်းလှမ်းမှာဖြစ်တယ်လို့ဆိုတယ်။အခုနောက်ဆုံးဖော်ပြတဲ့ report ရဆိုရင် PSG က Ramos ကို9နှစ်စာချုပ်ချုပ်ဆိုပြီးကမ်းလှမ်းမယ်။ပြောင်းရွှေ့ကြေးကတော့ Euro 65တန် plus အပူစုချင်းငွေ15တန်ဖြစ်တယ်။ဆိုတော့ဒီကစားမကအမှန်တိုင်းပြောရင် Benfica အသင်းကထွက်ချင်တယ်ထွက်ကျင်တယ်ဆိုတာလေဥရောပထိပ်တန်းအဆင့်အသင်းတွေကိုသူပြောင်းကျင်တဲ့အတွက်ကြောင့်ဘန်ဖီကာကတော့အစောပိုင်းတော့သူ့ကိုတန်းတရာဘာညာတောင်းပေမဲ့နောက်ပိုင်းမှာသူ့ရဲ့ rate ကို80ပတ်ဝန်းကျင်လောက်ရရင်ရောင်းမယ်လို့ပြောလိုက်တယ်။ဘာလို့လဲဆိုတော့သူ့ဈေးတင်ထုံးတာကတင်ထားတော့ကလူတိုင်းကစိတ်ဝင်စားပေမဲ့ဈေးများတော့ဘယ်သူမှစိတ်ဝင်စားတော့အခုနောက်ပိုင်းမှာသူတို့ grain ပြောင်းရွှေ့ချေတန်း20လောက်ချပေးလိုက်တော့အခုသူကတန်းတရာမဟုတ်တော့ပဲတန်း80လောက်ဖြစ်တော့ okay PSG ကစိတ်ဝင်စားတာဗောလေအခုဒီမှာဒီ Footy Mercato နဲ့ဒီ Record ဆိုတဲ့ report ရဲ့ဒါ Hawking ဆိုတဲ့ report 3ခုရဲ့ဖော်ပြချက်ညာ Paris Saint-Germain ကသူ့ကို9နှစ်စာချုပ်ချုပ်ဆိုဖို့သဘောတူထားတယ်ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိထားပြီး Benfica နဲ့ပြောင်းရွှေ့ချေကို Euro တန်း80ပေးမယ်65တန်းကိုအရင်ပေးပြီးတော့မှအပူစုချင်းငွေ10တန်းပေးမယ်ဆိုတဲ့သဘောထားတွေထပ်ဖော်ပြထားတယ်။ PSG ကအခု transfer window ပေါ့လေ August 31 September 1ရက်နေ့မတိုင်မီမှာသူတို့ကစားမ3ယောက်ရထားတယ်။အခုလောလောဆယ်မှာပြင်သစ်ကလပ်က Ramos နဲ့နောက်ထပ်လူငယ်ကစားမ Bradley ဒါ Bakula ဆိုတဲ့ချက်တိတ်လေးပေါ့လေဒီနှစ်ယောက်ကိုသူတို့သဘောတူထားတယ် Ramos ကတော့ personal agreement ရပြီ Bradley ဆိုတဲ့ချက်တိတ်လေးကလည်း agreement ရထားပြီ။ဒါပေမဲ့ Gonzalo Ramos ကိုခေါ်ယူတာမှာက Paris Saint-Germain က Eintracht Frankfurt ရဲ့ပြင်သစ်တိုက်စစ်မှုခိုးလို့မဝါနေကိုပါသူတို့ချင်းကပ်ထားပြီးတော့ဒီကစားမကိုပါခေါ်မှာပြောချင်တာပြသူတို့တိုက်စစ်က Mbappe အထွက်ကိုသူတို့မျှော်တဲ့အကြောင်း Dembélé ရဲ့ Neymar ရဲ့ Marco Asensio ရဲ့ Gonzalo Ramos နဲ့ခိုးလို့မဝါနေ၅ယောက်ဘာလို့ဆိုတော့မဝါနေကတောင်းပန်မှာကစားလို့ရတယ်ဆိုတော့ခိုးလို့မဝါနေကိုသူတို့ရအောင်ခိုးဖို့လုပ်နေတယ်ဒါပေမဲ့ Gonzalo Ramos က fast ball လေ Ramos က Paris Saint-Germain ကို၅နှစ်စာချုပ်ပြောင်းရွှေ့ကြီးကတော့ Euro 180ဖြစ်ပြီးတော့ PSG ကသူ့ကိုခေါ်နိုင်မှာဖြစ်ပြီးMbappe ရဲ့အပြောင်းရွှေ့ကိုတော့သူအမြန်ဆုံးရှင်းထုတ်ပြီးတော့စိတ်ဒီပုံစံတိကစားမတိတွေနဲ့ထပ်ပြီးဒါပြင်ပြောင်းမှုလေဆိုတော့နေမာကသူရဲ့အဓိကကစားမဖြစ်ပြီးတော့ဦးဆောင်ကစားမဖြစ်ပြီး Paris Saint-Germain ရဲ့အပြောင်းလဲတွေနဲ့ Gonzalo Ramos ကိုတွေ့ရတော့မှာမို့လေဆိုတော့ Premier League club တွေလိုက်ရင် Ramos ကို Benfica ကတရာပဲပြောတာအခု PSG လည်းလိုက်ရော80ဆိုတော့နည်းနည်းလေးတော့ဒါ Premier League club တွေကတော့ပောက်ကွဲမှာပေါ့လေဒါပေမဲ့ Gonzalo Ramos က PSG ကိုရောက်ဖို့များနေပြီးတော့ဒါခိုလိုမဝါနေကလည်း Paris Saint-Germain ကိုရောက်ဖို့ဒါအခွင့်အလမ်းနေပို့နေပြီဖြစ်ပါတယ်ဒါ PSG ပါအားလုံးကိုကျေးဇူးတင်ပါတယ်